อาลุมเบมิงลาบาเสียปารากูเยสิทรลิคาอคัน16กูสะลัพเพษุทัวมาဖြစ်ပါတယ်อาลุมเบนาตอตเซခန်းစားပေးကြပါဦးရှင်อคัน16နာနက်ဝီလီဝီလင်းစิทรลิคาအေယာမာနိုးတောအခါကုမာရာ గి ရီတီ နေစဉ်ပြုလုပ်ဆောင်ရွက်နေကြွင့်နေဖီလာပြုလျက်အိတ်နေသည်ကိုတွေ့ရလေ၏အပြင်ဘက်ထွက်လာသောအခါဥကောင်းကိုက်ခဲ၍နေသည်တကူလုံးချစ်ချစ်တောင်းနေသည်တညင်လုံးအိမ်မဆိုးများကိုညင်မှတ်ခဲ့သည်နှလုံးတဒိတ်ဒိတ်ခုန်နေသည်ထိုအချိန်၌နေထွက်ပြူနေလီပြီခြေငတ်တာရကာတို့အတန်များသည်ထိုနန်းနတ်မိုးတော် လေပြေလေညင်းတွင်ပဲ့တင်ညံ၍နေကြသည်နတ်နတ်ခင်းလေပြေလေညင်းဤအရှိန်အဟုန်မှပွင့် தி ဆပန်းပွင့်များရင်းနှက်များကိုစောင့်ခြင်းတဲ့ပိုးနေရသဖြင့်တွတ်တွက်လက်လက်မရှိလာပြီစိတ်ត្រ၀လေးခသည်အပြင်ဘက်ထွက်လာပြီးလျင်ရှက်လိုက်လေသည်ဝိတာလာဒေဝသည်အပြင်ဘက်ရှိညောင်ပင်ရင်း၌ထိုင်လျက်တရားအားုံပြု၍နေသည် စိတ်ត្រលេខា தி ਮੱ တရက်လျံစဉ်းစားစိတ်គੂနေ தி ကုမာရာ기រីဤအထန်၌သူနေ၍တော်မတော်ဟူသောပြက်တနာကို조사၍ဖြေရှင်းနေ தி တို့ယာတွင်သူယခုဘဲကိုသွားနိုင်သည်နိဘဲလိုမျက်နှာထားပြီးဘိဇဂုတ္တထံသွားမြည်နိဘိဇဂုတ္တကာကိုသူကိုလက်ခံဩမြီလောရှင်ပြက်တနာအများကြီးအဖြေကိုပေးရန် သူမစွမ်းနိုင်ဖြစ်နေသည်စိတ်ត្រ लेखा သည်ထိုနေရာမှာရှေ့သူတိုးွားလေဤဝိတาลာទេဝာဤအနည်းတို့ရှားလာလေသည်ဝိတาลာទេဝာသည်ထိုအခိုက်မျက်စိဖြန့်ကြီးလိုက်လေဤစိတ်ត្រ लेखा မိမိဤအနည်းတို့ရောက်နေသည်ကိုတွေ့ရသည်ဖြစ်၍စိတ်ត្រ लेखा အာနှုတ်ဆက်လိုက်လေသည်စိတ်ត្រ लेखा ဤအုံနောက်ထဲတွင် ຈັນທະຄູຍຸດທິຍະປໍລາລີດິວິຕາລາເດວາອາປຽນແລ່ນຫນົກເສັດປິລິນເສດຣະລີຄາທີທໂຫເນຍານາຍຍັດໄລລີອີເສດຣະລີຄາຍະນີຕຸຖັນລາທີກໍໂຕຍາຢູ່ວິຕາລາເດວາທີອັນອາເຕນລີດິເດວີຈໜົກກໍປ ્યો ຍຊາຊິລູລາເຮົາເຕເສດຣະລີຄາກະປ ્યો ຍໄລທີ အလွန်အရေးကြီးတဲ့အကောင့်ပြောစရာရှိတယ်ဒါပေမဲ့အဲ့ဒါကိုပြောမပြခင်ကျမရှင်ကိုဂတိတစ်ခုတောင်းရလိမ့်မယ်တကယ်လို့ကျမပြောတဲ့စကားကိုရှင်လက်မခံခြင်းဘူးဆိုရင်အဲ့ဒီစကားကိုရှင်ဘယ်သူကိုမှပြောမပြရဘူးအဲ့ဒီဂတိရရင်ကျမရှင်ကိုအဲ့ဒီအကြောင်းပြောပြမယ်ကျွန်ုပ်ဂတိပေးပါတယ် ဒါဖြင့်နားထောင်၊ကျမပြောပြမယ်။ဝိတ္တလာတိဝါ၊"ကျမဒီကိုလာတာမှားတယ်"ဆိုတာကျမသိပြီ။ကျမအမြင့်ကိုတတ်ဖို့လာခဲ့တယ်။ဒါပေမဲ့ဒီရောက်တော့အမြင့်ကိုမတတ်ဘဲအောက်လိမ်ကြတာကိုတွေ့ရတယ်။ဝိတ္တလာတိဝါကပြုံးလိုက်လိမ့်။ဟုတ်ကဲ့နားလည်ပါရဲ့။ဝိတ္တလာတိဝါဤအပြုံးတွင်ຄວယ်ဝှက်၍နေသော တယောသည်အချက်ကိုစိတ်ត្រလေခာသည်အပြေအဝတွေ့မြင်ရလေသည်စိတ်ကိုထိန်းလျက်ပြောလိုက်ပြန်သည်ရှင်ကရေတယ်ဟုတ်လားကျမပြောတာကိုအယုံကြည်မရှိဘူးထင်နေမှန်ပါတယ်ရှင်ဟို့ညကကုမာရာခီရီနဲ့ကျမအတူတွဲနေတာကိုတွေ့ခဲ့တာဗောကျမရှင်ကိုဖွင့်ပြပြောပြပါတော့မယ် จมดี้โกอลုတ်ตะคูเล่มเหมะลุชีเหวยปี้ลาแกเดดาใบเมอะรี่อลုတ်โกมะเลุนายแกบูดี้โกยาออกปี้กุกุโกเปลี่ยนจี้ไลดอจมอะม้าโกพื่ลุ้มมี่เดซอราติยาเดจมดี้โกลาปี้มิมิโกโกเล้งจะอองเลุกะเดดาแทบปูปี้เล้งจะบูอะตวานจมอะเต็ดมะชีดอโกอะบายณะเท้มาแบจมหา ခုမာရာခိရိကိုလည်းလိမ့်ချအောင်ပြုတ်လုံနေမိတယ်။အဲ့ဒါဟာအမတန်ကြီးကျယ်တဲ့ပြစ်မှုကြီးတစ်ခုဖြစ်တယ်။ပြောစမ်းပါ။အဲ့ဒီပြစ်မှုကြီးကလွတ်အောင်ရှင်ကျမကိုအခုหนีပေးနိုင်မှာမဟုတ်လား။ဟုတ်ကဲ့။ပြီးပါမယ်။ဝိတန်လာဒေဝရှင်ဗီဇဂုတရဲ့အိမ်ကိုတည်တယ်မဟုတ်လား။ဟုတ်ကဲ့။တည်ပါတယ်။ဗီဇဂုတရဲ့အိမ်မှာတည်တံကားဆိုတဲ့ လူလင်တယောက်ရှိတယ်။ချမကတွေ့ခြင်းနဲ့ဆိုတဲ့အကြောင်းအဲ့ဒီလူလင်ကိုပြောပြပါ။ဟုတ်ကဲ့ပြောပြပါမယ်။ထို့အချိန်၌ကုမာရာဂီရီသည်တင်္ကန်းခြောက်ဤအပြင်ဘက်ထွက်လာသည်။ကုမာရာဂီဝီကိုတွေ့သည်ဖြစ်၍စကားပြောရတ်သွားသည်။ကုမာရာဂီရီသည်ဦးခေါင်းငုံပြီးအဖြစ်ရှိသူကဲ့သို့သူတို့နှစ်ဦးဤအနီး၌ရှက်လိုက်လည်သည်။အတန်ကြာမြတ် ਉੂਦਾ ਦੀ နှုတ်ဆက်နေကြသည်။ထို့နောက် ਕੁ မာရာគਿរីကစတင်ပြောလိုက်လေသည်။ဤ ਨੀ ਚੌਕ ਅਜਾਜੀ ਐਕ ਪਿਓਤਾਰ। ਸ਼ੇਨਤੋ ਪਿਓਇਨ ਝਿਉਂ ਲਾਈ ਦੀ। ਐਯਾਥਾ ਨੌਕ ਜਾਦੇ ਅਦਵਤ ਚੌ ਸੇ ਮਕਾਉ ਮਾਉ। ਸ਼ੇਨਤੋ ਪਿਓ ਲਿਆ ਕੁਮਾਰਾ គ ਿਰੀ ਦੀ ਸ਼ੇਤੋ ਸੱਛੌਤਵਾ ਲੇ ਦੀ। ਵਿਤਾਲਾ ਦੇਵਾ ਦੀ ਕੁਮਾਰਾ គ ਿਰੀ ਈ ਮੇਨਾਰ တွင် သူ जा စမ်းကြဲသောအမှုအရာပြောင်းလဲမှုတမျိုးကိုတွေ့မြင်ရသည်ထို့ကြောင့်အံ့ဩသွားပြီးလျှင်စိတ်ត្រဝလီခါကိုကြည်လိုက်လေသည်ဒိဝီဒီနေ့ဆရာအရှင်တိတ်နေကောင်းပုံမရဘူးဟုတ်တယ်ဆရာအရှင်တိတ်နေမှာမကောင်းဘူးအဲ့လိုဖြစ်တာဟာဂျမဒီမှာရှိနေတဲ့အတွက်ကြောင့်ဖြစ်တယ်ဝိတာလာဒိဝါရှင်ဂျမကိုကုညီရလိမ့်မယ် ကျမအတော်မဟုတ်ဘူးရှင့်စရာအရှင်အတော့ပါကျွန်ုပ်ကုညီပါမယ်ဒီကနေ့ကျွန်ုပ်ဗီဇာခုတ်တရရဲ့အိမ်ကိုသွားပါမယ်ကုမာရာဂီဝီတီတင်ကန်းเจ้า ਨੇ အလန်းဝေသောနေရသို့အသည့်ထွက်သွားလေသည်တနေ့လုံးတင်ကန်းเจ้าတို့ပြန်မလာဘီဝိတာလာဒေဝာသည်ညနေခြံအချိန်ရောက် လာတော့အခါပတလိပုံမှာကြံလာခဲ့ပြီရင်စိတ်ត្រ लेखा အပြောပြလေဤဒေဝီဗိသဂုတကာတိယိုအလေပတ်ကြီးထွက်သွားတယ်လို့ပြောပါတယ်စိတ်ត្រ लेखा သည်ထိုတဲ့င်းကိုကြားသိတော့အခါချက်တီသေးသွားလေဤဝိတလာဒေဝါကိုကြည့်ပြီးလင်ပြောလိုက်လေသည်ကဲဘယ်နဲ့လောက်ကြမလဲဝိတလာဒေဝါဒေဝီချက်နှုတ်တော့ ဘလိုးမှာမလို့တတ်အောင်ဖြစ်နေတယ်ရှင်ဘလိုးမှာမလို့တတ်အောင်ဖြစ်နေတယ်ဟုတ်လားကျမလည်းဘလိုးမှာမလို့တတ်အောင်ဖြစ်နေတယ်ဒါဖုရားသခင်ပြေးတဲ့အဖြစ်ဓာံပဲထင်တယ်စိတ်ត្រလေခါသည်တန့်ရက်သွားသည်အတန်ကြာမြခတ်မစိတ်ရှက်နေလေသည်သူဤမျက်လုံးသည်ထိုအချိန်၌မတိအံ့မတိရသည်တုံညာထဲ၌တစုံတရာကိုရှာဖွေနေလေသည် ရာသခင်ပေးတဲ့အပြစ်ဒဏ်ပဲထင်တယ်။မိမိကျူးလွန်တဲ့မကောင်းမှုများရဲ့အကျိုးပေးလေဖြစ်ကောင်းဖြစ်လိမ့်မယ်။အခြေခံမိခိုးရာတစ်ခုရှိတာကိုซွန့်ဖြစ်ခဲ့တယ်။ဂျမဗီဇာကုတ်တာကိုซွန့်ဖြစ်ခဲ့တယ်။ဘာဖြစ်လို့ซွန့်ဖြစ်ခဲ့သလဲ။ဘာဖြစ်လို့မှမဟုတ်ဘူး။ဂျမဒီကိုအသိပညာရယူဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လျှောက်လာခဲ့တယ်။ ดาอติปัญญาเวล่ะพญาทခင်กาจม่ากูอติปัญญาไปနေတာလာဒါဖြင့်ဒါတွင်အားလုံးဟာဘာကြောင့်လဲဝိတาลာเทวาရှင်ဘာ့မှမတတ်နိုင်ဘူးဆရာအရှင်လဲဘာ့မှမတတ်နိုင်ဘူးพญาทခင်လဲဘာ့မှတတ်နိုင်မှာမဟုတ်ပါဘူးဖြစ်ရမဲ့အရာဖြစ်နေတာပဲนางကိုလဲဖြစ်မှာပဲ စိတ်ត្រលិកាဤញ ەڵ ုံးသည်အယူ့တွင်គេတို့အယောင်တောက်နေသည်သူဤငိမ်းအေးသောမျက်နှာဝန်းသည်ဖောက်ပြန်ပြောင်းလဲသွားသည်စိတ်လှုပ်ရှားလာပြီးလျှင်တုံတုံရင်ရင်ဖြစ်လာသည်ဝိတလာទេဝာသည်စိတ်ត្រលិកាဤရှင်းပုံပန်းတရန်ကိုတွေ့ရသည်ဖြစ်၍တုံလှုပ်သွားလေဤទេဝီအတိတ်ကဘဝစီကိုទេဝီတဖန်ပြန်ပြီးမတွားနိုင်ဘူးလား စိတ်ត្រ၀លេខាកាရေလိုက်លីអាចកាបោះ話ស៊ីကိုតผ่นပြန်ពីမတော်နိုင်ဘူးလားဟုတ်လားဘလောက်កលេសံနေစကားကိုပြောနေတာလဲចမရှေ့ကိုတိုးလာគេពីနောက်ကိုပြန်ဆုတ်ဖို့မဟုတ်ဘူးနောက်ကိုပြန်ဆုတ်တာဟာတရေបោចောင်းတဲ့အလုဖြစ်တယ်တဘာဝဏီယာမှာတရားများနေភីလာဖြစ်တယ်កបာလောကမှာ บะตูนอกเปียนซ่งနိုင်တယ်ဘတူနอกเปียนซ่งနိုင်ခဲ့ဘူးတလေခဏတိုင်းခဏတိုင်းမှာရှေ့ကိုတိုးသွားပြီလူဟာတိမင်းရဲ့ကွန်း ਨੇ လျှောက်သွားရတယ်တကယ်လို့နอกเปียนစုတ်နိုင်လို့ရှိရင်လူဟာမတိသူဖြစ်လာ possibility ရမှာမဟုတ်လားရှေ့သို့ရှေ့သို့အဲ့ဒါဟာမကောင်းမှုမှာပဲဖြစ်ဖြစ်ကောင်းမှုမှာပဲဖြစ်ဖြစ်ညရာမှာတရားတစ်ခုဖြစ်တယ် နှားလေတယ်မဟုတ်လားရှင်သူပြောလျက်စိတ်ត្រလီခာသည်ထိုနေရာမှာထွက်သွားလေ၏မိသလာဒေဝသည်မိမိဤရှေ့မှောက်မှာထွက်သွားသောစိတ်ត្រလီခာကိုငေးကြည့်ယဉ်จั่นยึดเข่ลีดีစိတ်ត្រလီခာသည်ရှင်သူโต๊ดว่าลีดีช่องป้องตะคู่เบยတွင်ถ่ายနေတော့กุมารากิรีကို쫓ยาลีดีโต๊ะผิดอยู่ කු မာရ no. ာ කිවි ရှိရတော့လာခဲ့လေ ਈ කු မာရာ කිවි သည်စိတ်ត្រ लेखा ကိုတွေ့မြင်ရသည့်ဖြစ်၍မတ်တတ်ထားလိုက်လေသည်စိတ်ត្រ लेखा ကမေးလိုက်လေ ਈ ဒီခဏိတနည်းလုံးဆရာအရှင်တင်ကန်းเจ้าကိုမတော်ဘူးเนาะဟုတ်တယ်မတော်ဘူးတင်ကန်းเจ้าကိုသွားရတာတိတ်ကြောက်စရာကောင်းတယ်ဒီလိုဆိုရင်နီးလန်းလေးပါလည်းမရှိတော့ဘူးလား နီလန်ဟုတ်လားနီလန်တစ်ခုပဲရှိတယ်ကကြည်တယ်အဲ့ဒီနီလန်ကိုမင်းနားလဲပါတယ်ချုပ်ထင်ရှားရှိတဲ့အရာကိုကိုယ်ွယ်စီးကတ်ခြင်းအပေါ်မှာယုံကြည်မှုရှိလာတယ်ဒါပေမဲ့မင်းအခုညီမပါဘဲနဲ့ထင်ရှားရှိတဲ့အရာကိုကိုယ်ွယ်စီးကတ်မှုဆိုတာဖြစ်နိုင်မှာမဟုတ်ဘူးထင်ရှားရှိတဲ့အရာကို โกหกเสือกัจฉิน์สรว่าหม่อมม้าจินดาဖြစ်တယ်กัจฉิသည်ထင်ရှားရှိရဲ့အရာကိုโกหกစีกัจฉิน်ဟာမှန်တယ်မားတယ်လို့အဆုံးဖြတ်ပေးဖို့ဟာမင်းအလုံးမဟုတ်ပါဘူးမင်းကျုပ်တပယ်ဖြစ်တယ်မင်းတာဝင်ဝတ္တရားကကျုပ်ပြောတာကိုလှ ାଇ နှောင်ရပ်ဖို့တာဖြစ်တယ်ရှင်တို့ပြောလျက်ကုမာရာဂီဝီသည်မမတ်ရန်လိုက်လည်သည် တီကျနေစိတ္တရလေးခါသည်ကြောက်လဲမကြောက်ဘဲရွှွန်လဲမရွှွန်ဘဲထုံဆန့်တိုင်းလေးနတ်တော်အတန့်ဖြင့်ပြောလိုက်လေ၏ယောဂီကုကုကုမမေ့ပါနဲ့ယောဂီရှေ့မှာရက်နေတဲ့မိမဟာယောဂီအုတ်ချုံလိုရနိုင်လောက်အောင်ခိုကူးရကိမ့်မဲ့နေတဲ့မိမမဟုတ်ဘူးယောဂီဟာဇနုပ်ကိုတပည့်အဖြစ်တိန်သွင်းလိုက်ပြီးလို့တင်ယောဂီထင်နေတယ် ဧရာသိမ့်အမားပဲမှားယုံတာမဟုတ်ဘူးတင့်ကုတ်ကုတ်ကုလှဲ့စားနေတယ်တင့်ဘသူ့ကိုအမမ့်ပေးနေတာလေတင့်အောက်ချုပ်လိုတဲ့ပုပ်ကိုရဲ့ချీချွန့်ဖြစ်အောင်တင့်ကုတ်ကုတ်ကုလု့နေတယ်ဆိုတာတင့်မသိဘူးထင်တယ်ကုမာရခိရိတီအရှိန်ဝါကင်းမဲ့သွားပြီលင်ထိုင်လိုက်លីတီထို့နောက်က ዩ နာတန်ဖြင့်ပြောလိုက်លីအီကကြီတယ် จมเหม็งโฉฉิตีบิสฤษฎ์เลขาก็แชร์ไล่เลยตื้นจนกโฉฉิตีได้สร่าจนกติดิโดยไปเม้จนกก็รอตื้นก็ไม่ฉิบูตื้นอพอซูโม้ฉินในสฤษญนาจนกมาป่อลามานมาเดโดยไปเม้เอรี่สฤษญนาอไคต่ําณาทาผิดดิอะดุลูผิดอองเล စစ်တော့ကြိုးစားပြပြအောင်မြင်မှုလေရရှိတယ်ဒါပေမဲ့အဲ့ဒါအကြောင်းမဟုတ်ပါဘူးယောက်ျားအပေါ်မှာစိုးမိုးခြင်းနဲ့စိတ်ဆန္နာဟာယောက်ျားကိုချစ်တဲ့အချစ်ရအမှတ်လက္ခဏာမဟုတ်ဘူးတဘာဝကမိန်းမကိုအုပ်ချုပ်ဖို့ဖန်တီးထားတာမဟုတ်ဘူးမိန်းမဆိုတာအုပ်ချုပ်ခံဖို့အတွက်ဖန်တီးထားတဲ့အရာဒါဖြစ်တယ် မမီကိုကိုအနှင်းဖို့အတွက်ဖန်တီးထားတဲ့အရာတာဖြစ်တယ်။မိမဟာမိမိထအားရရယောက်ျားကိုချစ်လို့မရဘူး။မိမရဲ့စိုးမိုးခြင်းကိုခံနေရတဲ့ယောက်ျားဟာမိမရဲ့အချစ်ကိုမခံနိုင်ဘူး။မိမရဲ့ဘဝဟာမိမိကိုကို့ကိုအနှင်းခြင်းဖြစ်တယ်။မိမိရဲ့တိရှိမှုကမိမိချစ်သူရဲ့တိရှိမှုနဲ့ရောနှောလိုက်ခြင်းဖြစ်တယ်။ တို့အတွက်မိမဟာသူ့အပေါ်မှာအနာရရှိနိုင်တယ်သူ့အပေါ်မှာစိုးမိုးနိုင်တဲ့ယောက်ျားကိုယ်တာချစ်လို့ရတယ်ယောဂီကုမာရာကြီးဒီနေရာမှာတော့ညီညာမှုမရှိဘူးယောက်ျားရဲ့အချက်ကစိုးမိုးခြင်းဖြစ်တယ်မိမရဲ့အချက်ကမိမိကိုယ်ကိုယောက်ျားလက်တဲ့အနှင်းခြင်းဖြစ်တယ်ဒါပေမဲ့တင်တဲ့ခြေနှုတ်ကတော့ ပြောင်းပြန်ဖြစ်နေတယ်။ချနှုတ်ကတခင်ဖြစ်ပြီးတင်ကจွန့်ဖြစ်နေတယ်။ချနှုတ်ကတင့်အပေါ်မှာစိုးမိုးမှုရရှိခဲ့တယ်။တင်ကမိမိကိုပိုအနှင်းလိုက်တယ်။ဘလို့အခြေခံနဲ့တင်ချနှုတ်ရဲ့အချက်ကိုလိုရှိနေတာလဲ။ယောဂီကုမာရခီဝီသည်စိတ်ထရလေခာပြောသောစကားများကိုအာယုံစိုက်ပြီးနားထောင်နေ၏။ ကားချီတဲ့ပြောပြသွားသောစကားများမှာရှင်သီးလာတော်လဲအကျွင့်မဲ့မှန်ကန်နေသည်ဤအချိန်၌ကုမာရဂီရီသည်မိမိဤအားပြချက်ကိုသဘောပေါက်သွားလေသည်မိမိအရှုံးဤပုံပန်းပြက်နေသောအသွင်အပြင်ကိုမြင်သွားလေသည်ရောဂီသည်အတန်ကြာအမျှစဉ်စားဆင်ခြင်နေပြီးနောက်ထလိုက်လေသည်သူမျက်နှာပေါ်မှဝါဖြော့ဖြော့အသွင်သည် လွှင်ရှားပြောက်ွယ်သွားလေ၏။သူမျက်စိဤတောက်ပြောင်သောအရာံသည်ပြန်လဲပေါ်ပေါက်လာသည်။မင်းပြော့တာမှန်လေ။ကျုံမိမိကိုယ်ကိုမင်းကိုအဲ့နှင်းခဲ့တယ်။ကျုံမင်းထအားပြော့တယ်ဆိုတာထင်ရှားသွားတယ်။ဘုရားသခင်ကမင်းအကူအညီနဲ့ကျုပ်ရဲ့မာနမာနာကိုချိုးပြစ်လိုက်တယ်။ကျုပ်ဟာတိမ်ငယ်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတဲ့အကြောင်း ကျုပ်ပြလိုက်တယ်အခုရှေ့ပါလို့မယ်ဆိုတဲ့အစီအစဉ်ကိုကျုပ်ဆုံးဖြတ်လိုက်ပြီကျုပ်မင်းအပေါအနိုင်ရအောင်လုပ်တော့မယ်ချစ်ဖို့အတွက်မဟုတ်ဘူးမင်းအပေါတတ်တတ်အနိုင်ရရှိဖို့အတွက်မိမိကုတ်ကလိမ့်ကျနေတဲ့နေရာကထူမှာညှင့်တင်ဖို့အတွက်ကြိုးစားတော့မယ်စိတ်ချပါမင်းကုမာရာကီဝီကိုနောက်ကျရင်တို့တော့အားပြော်တာကိုတွေ့ရတော့မှမဟုတ်ဘူး စိတ္ထဝေကာကလေးနက်သောအမှုရာဖြင့်ပြောလေ၏။အဲ့ဒီကိစ္စမှာကျွန်ုပ်ဆရာအရှင်ကိုគူညီချင်ပါတယ်။ဘလို့គူညီချင်တာလဲ။ကျွန်ုပ်ဆရာအရှင်ရဲ့သင်္ကန်းကြောင့်ကထွက်သွားချင်ပါတယ်။ကျွန်ုပ်ဟာဆရာအရှင်ရဲ့လမ်းမှာမှအနောက်အချက်အဖြစ်နဲ့လာရောက်ရည်တည်နေတယ်ဆိုတာကျွန်ုပ်သိပါတယ်။ကျွန်ုပ်အဲ့ဒီပြစ်မှုကိုជူးလုံနေမိပါတယ်။ အဲ့ဒါလို့မဖြစ်ဘူးကကြေးတယ်မင်းဂျနှုတ်တင်ကန်းကြောင့်ကထခွာသွားလို့မဖြစ်ဘူးတကယ်လို့မင်းထွက်ခွာသွားမယ်ဆိုရင်ကျုပ်ဘု து အပေါ်အနိုင်ရအောင်လုပ်ရတော့မလဲမင်းကျုပ်နဲ့အတူနေမှာဖြစ်မယ်သိလားယော့ဂီတင်ယော့ဂီဂျနှုတ်အပေါ်အနိုင်ရအောင်လုပ်ရမှာမဟုတ်ဘူးမိမိအပေါ်အနိုင်ရအောင်လုပ်ရမှာဂျနှုတ်ဒီမှာရှိနေသေးတယ်ရေ တဲ့မိမိအဖို့အနိုင်ရဖို့မလွယ်ဘူးအဲ့ဓာကိုဂျနုတ်တည်တည်ချာချာတီးတယ်ဂျနုတ်ကိုထွက်ခွာသွားခွင့်ပြူတာပဲတင့်ရေကောင်းခြင်းဖြစ်နေမယ်ကုမာရာကီဝီမျက်နာပြီးနေရဲလာလည်ပြီးမဟုတ်ဘူးမင်းကျုပ် ਨੇ တူနေရပါမင်းကျုပ်ကိုတိတ်အားပြော့တဲ့လူတရားလို့ထင်နေတယ်မင်းထွက်ခွာသွားရင်ကျုပ်မှာစန့်ကျင်ဘက်သဘောတရားရှိတော့မှာမဟုတ်ဘူးအဲ့လိုဆိုရင် จุกคู่อบบ่มาอานยาดรมเลยคู่อบอานยาရှိအောင်လုပ်ဖို့အတွက်ကရိယာတစားပလာလိုတယ်ဖရာတခင်ဟာမင်းကိုจုတ်စီအဲ့ဒီကိစ္စအတော့ပို့လိုက်ခြင်းဖြစ်တယ်จုတ်အရှုံးပေးလိုက်ရတယ်အရှုံးဟာจုတ်ရဲ့ရည်မှန်းချက်မဟုတ်ဘူးအောင်မြင်မှုအပြည့်အဝမရမချင်းจုတ်မင်းကိုตั้วခွင်မပြုတ်နိုင်ဘူးအဲ့ဒါမှတ်ထားပါตั้วခွင်မပြုတ်ဘူးဟုတ်လားတင့်จနုပ်ကို တားထားနိုင်တလားဟွଁကျုံမင်းကိုတားမထားနိုင်ပါဘူးကဘာပေါ်မှာဘယ်ပုတ်ကူမျိုးမှမင်းကိုတားထားနိုင်မယ်မဟုတ်ပါဘူးအားပြော့သူကအားကောင်းသူကိုတားထားနိုင်တယ်ဆိုတာမဖြစ်နိုင်ပါဘူးကျုံမင်းကိုတောင်းပန်ရုံတောင်းပန်နိုင်ပါတယ်တိုက်တွန်းနိုင်ပါတယ်တိုးရှုရုံတိုးရှုနိုင်ပါတယ်မင်းကျုပ်ကိုလိန်ကြအောင်လှုပ်ခဲ့တယ်ဆိုတာလို့မင်းဝင်ခံလိုက်မှဖြစ်ပါတယ် တင်ကိုလိမ့်ကြကျွန်ုပ်လှုပ်တာမဟုတ်ဘူးတင်ဟာကိုကုတ်ကိုလိမ့်ကြအောင်လှုပ်တာပါတခွတော့ရှိရဲ့တင်လိမ့်ကြသွားတဲ့ကိစ္စမှာကျွန်ုပ်ဘ요ကလည်းမကင်းဘူးမှန်တယ်ကျုပ်ပဲမိမိကိုကိုလိမ့်ကြအောင်လှုပ်တယ်ပြီးတော့ကျုပ်ပဲမိမိကိုကိုထူမညှင့်တယ်နိုင်မှာဖြစ်တယ်လိမ့်ကြတဲ့ကိစ္စမှာမင်းဟာကရိယာတစားပလာဖြစ်ရင်အခု မင်းမိကိုထူမမျက်တင်တဲ့ကိစ္စမှာကျုပ်တို့ကရိယာဒစာပလာလို့ဖို့ဟာမင်းတာဝန်ဝတ္တရားမဟုတ်ဘူးလားစိထရလေးကဦးခေါင်းငုံလိုက်၏သူဤမျက်လုံးသည်ကုမာရာဂီဝီထံမှဖဲ့ခွာပြီလင်ပထဝီြေကြီးပေါ်ရောက်ရှိနေသည်ဟုတ်ပါတယ်ဆရာအရှင်ပြောတာမှန်ပါတယ်ဒါဖြင့်မင်းကျုပ်တောင်းပန်တာကို လက်ခံမှာမဟုတ်လားကျုပ်အင့်တရားပိုပြေဝအောင်မအောင်အားထုတ်နိုင်ရဲ့အတွက်မင်းကျုပ်နဲ့အတူနေရအနှဲငယ်လောက်ဆက်ပြီးမနေနိုင်ဘူးလားစိတ်တွရလေခါသည်အတန်ကြာမြတ်တိတ်နေလည်ဤထို့နာဖြင်းညင်းစွာပြောလိုက်သည်ယော့ကီဘယ်လောက်အချိန်အပိုင်းခြားလိုတာလဲအချိန်အပိုင်းခြားဟုတ်လားတကယ်လို့ ကျုပ်အနာရရှိတဲ့ပုံကူဖြစ်သွားရင်မင်းကျုပ်နဲ့အတူနေလို့ဘာကိစ္စရှိမလဲတကယ်လို့ကျုပ်အနာရရှိတဲ့ပုံကူဖြစ်သွားရင်ကျုပ်ရဲ့လျှံဟာဖျောက်မှန်သွားပြီဆိုတဲ့အကြောင်းကျုပ်နားလေလေမယ်အဲ့ဒီအချိန်မှမင်းလည်းတင့်လျော်တဲ့လျှံစင်ကိုလိုက်နိုင်ပါတယ်ဟင့်အင်းကျွန်ုပ်တင့်လျော်တဲ့လျှံစင်ကိုမလိုက်နိုင်ပါဘူးဒါပေမဲ့အခုတော့နေပါအောင်မယ် ထပ်တော်လိုတဲ့စိတ်ဆန္ဒပေါ်လာရင်ထပ်ပြီ <laughs> းပြောပါမယ်အဲ့ဒီအခါမှာတော့တင်ချုပ်ကိုတားလို့ရမှာမဟုတ်ဘူးဆရာပါရဂူရယ်စိတ်ត្រလီခါအခန်း၁၆ဖတ်ရှုလိုပြပါဘီနောက်လာမယ့်အခန်းဆက်များကိုလည်းဆက်လက်နှာတော်တာဆင်ခန်းစားပြေးကြပါအောင်ရှင်